Alome Minglaval Unai Salan Elima Piale no consabare. Dinimaro Unanga Tadalo Tonsu Tare Chiare Una Salan Mesu Miadra Guro, Juja Tara Pebu ne Mine Chome, Pebu ne Mineva, Tadalo Sidan Sani Japare, Halima Pedi Tetole Yangamare, Dine Unai Tetro Malia Romeo, say a poa chibare, no, a poalio, Nanga, Sicily Libido, Muinia. ແຂງຢູ່ໂຕຈໍມາဖြစ်ပါတယ်ງຽວອຸນັນລີຖွက်ເນຍບໍເນາະເອີ້ລະດາກໍເປຍຢູ່ຍ້ຽມຍ້ຽມຍູ້ກວ່າຍ້ຈໍແມ່ຫິນໄວ້ລີဖြစ်ပါတယ်ທີ່ເບັດມາມຽກະດາກໍອາລູລີຍ້ຍ້ຽມມູລີຍ້ဖြစ်ပါတယ်ເອີ້ລະກໍດີບັດກະປ້ຽມຫມົກເບຕົງຕົງກໍຫມົກເບຕົງຕົງຕ່ວຍປີມາຫິນຢູ່ລີຊຸຊຸລີເນາະ ချက်တော့ဖြူနေရောထောင်းမယ်နော်စားလေးရရတာမို့နေနေထဲမယ်ရတာမို့ဆိုတော့ဒီမှာအချုံမှုပဲသုံးရတာပါပေါ့နော်ဒါဆိုတော့တက်တက်လုံးရင်းဖြစ်တဲ့အတွက်ကြောင့်မို့တကယ်လို့အချုံမှုမစားရဘူးလောကမထင်နဲ့စားလေးပဲထည့်ပြီးတော့စီလေးဆန်းပြီးတော့ဦးနိုင်ကနော်ဒီဟာလေးသုံးမျိုးသုံးဆောင်လို့ရမှာဖြစ်ပါတယ်အဲ့တော့ဦးနိုင်စပြီးတော့ချက်ပြမယ်ဆက်ကြည့်ပြပါအဲ့တော့အိုးပူပီဆိုရင်ဦးနိုင်ကကုတ်
wine lah me, you know. Hello, see, cek bisu ini, unai lo, senang bok lihat nengi terlebih bahme, na, cek bi, cek tu ni lihat terlebih me. เออเจ้าตัวนี้ยาวไปสุดยังไปเรื่องนี้เท่าไหร่ไหมนี่กาเลยวันนี้เราเปลี่ยนทาวิดาพี่เด็กนี่ก็ตัวนี้เราเปลี่ยนอะไรกันบ้างส่วนอุ้งเข็มมาพี่เดียร์เลยเซ็งเซ็งไม่ทาร์เราเนาะไอ้เนาะจำไม่ชัวร์จริงไปยามาเซ็งไม่ทาร์เลยแต่เจ้าพี่กูเลยตัวนี้เราเปลี่ยนอะไรเนาะตอนทาวิดาอารมณ์ว่าเราดีเดียมาอารมณ์ว่าเป็นดีสิเดียเนาะเจ็ดสอรี่เจ็ดทาวิดาพี่เด็กวะเนาะนี่เท่าไหร่ไหม Hari ini mah, saya ayah dah mahu ini terlebih dahulu. Bong, kunci dulu cek, no. Orang dia mah bawa besi dia jauh jauh, tama mulai dia terbawa bangai. No, baby orang ni, teh labi, ni orang ni le, neko labi, nak cek lagi dia dah ni le, semua abis tu sih. Nenek awak di mana? Nenek awak di sini bangai. ชนไอ้เนาะไอ้ยาตาลีไปเรื่อยยาตาลีจะมีที่ไหนไหมไอ้ยาตาลีเนี่ยเลยบ่หวานเลยไอ้เนาะมีอยู่บ่หวานเลยเนี่ยเลย นั่นลีทัวร์เราเงียบกว่าเลยมีเนี่ยที่บีส่วนในตัวเลยเปรี้ยวว่าเลยเท่ามาป่าเลยบ่เนาะเราเงียบกว่าเลยนั่นลีมวยลายส่วนในชาเลยมาช่วยป่าเลยเอาส่วนนี้ดาลีอะไรเหรอเปรี้ยวเย่คนไหนเนาะเย่เย่เงียบกว่าเหรอจอดเอลีตะควักปีดอว่าเลยเนาะนับดูทัชจับแม่เสจีบีวะกูอุไนงะปลาหมูเลี้ยอาลุยเลี้ยปลาหมูเรามาเนาะเห็นอยู่ลิชมาช่วยป่าเลย เออสีเลี้ยบูรายสนับสนุนในเงี้ยเทมเนาะจะต้องผิวนุ่นนุ่งเส้นหาลีเทมเนาะสีในเงี้ยเทมได้ไหม
ตัวนี้เลยโอ้มวยเนี่ยเนาะเนเน่เลยยังเปียงเนี่ยดีอยู่นั่นเนาะจี้ตัดไล่ไปมั้ยเนาะยังเปียงไปแล้วมวยล่ะหิงสีเล้ถ่ายไล่มั้ยกูต้อมไปกูต้อมไปลูยีแล้วกูจี้ไปแล้วเข้ามาเนาะ အဲ့တော့ဆက်မဲ့ကော်မုတ်ပဲဖြစ်ဖြစ်ပြောင်းမုတ်ပဲဖြစ်ဖြစ်ထည့်တဲ့အခါမှာတကယ်လို့အပြည့်အကျဲကိုကိုလိုချင်တယ်လို့ထည့်လို့ရပါတယ်။ဥနာရောအခုလောလောဆယ်ပြောင်းမုတ်လေးကိုတော့စပွဲစုံနဲ့တစ်စုံသုံးထားပါတယ်။ဒီရီလေးစုအောင်တစ်ချက်ဆောင်ပါမယ်။အဲ့တော့ဥနာရဲ့ချက်သုံးဖြူလေးနဲ့မွေးပြီးတော့ရေစုလာပြီးစုလာတဲ့အခါမှာအာလူးလေးရဲ့ပြောင်းမုတ်လေးရဲ့ထည့်လိုက်မယ်။ အာလူးလေးတွေပြဲသွားလဲရတယ်เนาะဣစင်းသွားအောင်လုပ်မယ်เนาะတောက်လို့ကောင်းအောင်လို့ပြီးတော့မှဥနိုင်တော့ပါပြောင်းမှုအမုတ်လေးတွေကိုရေဖြော်ပြီးထည့်လိုက်မယ်ပြီးတော့မှစားလေးရဒီနေရာမှာတကြားပဲသုံးမယ်เนาะဒီနေရာမှာတကြားနဲ့အရင်လိုက်တယ်စားလေးရတကြားလေးရထည့်မယ်တကယ်လို့ပဲငယ်ပြားရေးအကြီးလေးထည့်ခြင်းလဲရတယ်ပြီးတော့မှဥနိုင်တော့ပါပြောင်းမှုကော်ရေးထည့်ပြီးတဲ့အခါမှာအဲငရုတ်ကောင်းလေးအုပ်
เนาะพี่รู้สิคุณน่ะแม็กกี้แป้งแกงใหญ่อิจิเลโอสบายๆสะสมสาละขึ้นไปเนาะปิ้งซ้าเนี่ยแท้มั้ย ตะจ๋าแท้มั้ยเนาะพี่รอมาอะยาตาโหโหท้าจินเนี่ยอเส้นมาท้าป่ะเนาะเนเนเลยอะยาตาเลยตรุဝင်ตัวออกปาวินปิซี้เลนี่โบกระนูอีลาออกเปียเอาท้าได้มั้ยเออคุณน่ะเองอาลูเลนี่นูเนบีเนาะอะยาตาเลโหเป็ดเป็ดมีไหลออกมั้ยอะยาตาเลอ่ะป้อๆชั่วๆเลเลลงเลยยาเลยเนาะนักคุณลงชั่วๆเลเลเลลงเลยยาเลย อุ่นๆชั่วๆเลเลๆแล้วก็เจ้าหมูกอยเลียวเยี่ยวเผาท่าเลยแท้แหละมั้ยเราอุ่นๆตะซ้อนเผาท่าเราก็กดดีเลยป่ะเนาะอ่าสมมุติคือซูลามาเนี่ยเนเนเล ပြက်လာမှလည်းဆိုတော့ပဲပေါ့နော်အဲ့တော့ကိုထည့်လိုက်တဲ့ခါမှာအရသာလေးကနည်းနည်းပေါ့သွားနိုင်တယ်အဲ့တော့အရသာလေးနည်းပြန်ပြီးလိုက်အောင်ပဲမသိရင်ခုနကကနန်းတောင်မှဟင်းညိုလို့လို့ဘာလို့လို့နေပေါ့နော် အရသာလေးရောအနိုင်ဒါလေးထည့်ရွတ်နည်းနည်းလေးပေါ့သွားတယ်ဒီတိုင်းမှထားလိုက်မယ်ထားပြီးတော့အနိုင်မြေကောင်းလေးကိုမွှေးမွှေးလေးခတ်လိုက်ပါဖြစ်ပါတယ်နော်အဲ့ဒါဆိုလို့ရှိရင်ကြောင်းမူးနဲ့အာလူးလေးနဲ့ချက်ပြားလေးဟင်းညိုလေးပြီးသွားပြီအဲ့တော့စားတောင်းလေးဆက်ထားပါမယ်အဲ့တော့ကြက်သွမ်ပြူလေးအရင်ထည့်လိုက်မယ် ဆိုရင်ကြက်သွန်ဘျူဟာထွက်လာတဲ့အစီလေးတွေเนาะကြက်ငြိုသီးအမုတ်ရဲ့အနံ့လေးတွေနဲ့လောဘကိုရောထွေးသွားအောင်စီးသွားအောင်ထားအောင်မှာဖြစ်ပါတယ်ကြက်သွန်ဘျူကြရင်လည်းပိုထည့်လို့ရပါတယ်เนาะ
ဒီနေရာမှာအချုံမုတ်စားတဲ့လူကလည်းအချုံမုတ်နည်းနည်းလေးထည့်နေရပါတယ်ဒီကောင်လေးကသမင်းကြော်တက်တက်လွတ်ကြော်ပြီးတော့သမင်းကြော်လေးနဲ့တွဲဖက်ပြီးစားတော့ရင်လည်းအရန်အရသာရှိတာဖြစ်ပါတယ်အဲ့တော့အားလုံးကရောသွားပြီးစီးသွားပြီးငရုတ်သီးလေးရတယ်စီးသွားပြီးဆိုတော့အဲ့စီးလေးဆမ်းပြီးတော့ဆက်ပြပါမယ်အဲ့ဆိုရင်ဦးနိုင်အပေါ်စီးလေးဆမ်းလိုက်မယ်နော်စီလေးအနေငယ်စားလိုက်ရင်ဒါရသွားပါပြီဒါကတော့တွဲပတ်စားတော့မယ်ဦးနိုင်တို့စားတော့လို့ပဲဖြစ်ပါတယ်အဲ့တော့ဟင်းပွဲလေးပြင်ပြပါမယ်အခုဆိုရင်ဦးနိုင်ဒီနေ့ချက်ပြပေးတဲ့တက်တက်လို့ဟင်းပွဲလေးတွေပြီးသွားပါပြီเนาะပဲပြုတ်ရင်မြည့်ရင်ငရုတ်ပွားလေးကြော်ထားတာလေးเนาะရသားလေးကဘယ်လိုနေမလဲဆိုတော့မှုမွေအီအီချိုချိုလေးပေါ့เนาะပါမယ်ပြီးလို့ရှိရင်ဒီဘက်ကလည်းဦးနိုင်တို့ကချွတ်ချွဲလေးနဲ့เนาะအာလူးစီစီလေးတွေပြောင်းမှုချိုချိုလေးတွေနဲ့ဟင်းညိုလေးတပွဲပါမယ်ပြီးလို့ရှိရင်ဒီဘက်ကတော့သူတို့ကိုပို့ပြီးတော့မှအထောက်ပံ့ပေးမယ်ချက်သွုံပြူလေးရယ်ငရုတ်သီးအကြက်မုတ်လေးရယ်နော်စားတောင်းလေးပါမယ်ပေါ့နော်အဲ့ဒါလေးကိုတွဲဖက်စားတောင်းလို့ရပါပြီလို့နော်အနိုင်ချက်ပြီးတော့တင်ပေးလိုက်ပါတယ်အဲ့တော့နောက်အစီအစဉ်လေးတွေမှာလည်းဦးနိုင်ဟိုဝါရင်ကာလာမတက်တက်လို့စားနေတဲ့မိတ်ဆွေများတို့ဘယ်လိုအစီအစဉ်လေးတွေနဲ့ဆက်ပြီးတော့တင်ပြပေးဦးမလဲဆိုတာကိုလည်းစမ်းပြီးတော့ကြည့်ရှုကြပါလို့နော်အဲ့တော့စားကောင်းကြလိမ့်မယ်လို့လည်းမျှော်လင့်ပါတယ်နောက်အစီအစဉ်လေးတွေမှာလည်းဦးနိုင်တို့ပြန်လည်းဆုံတွေ့ကြပါမယ်နော်ကိုဗစ်ကာလကအချိန်လေးနည်းနည်းလေးပို့ပြီးတော့ဆိုးလာပြီးဖြစ်တဲ့ကြောင့်မို့အိမ်မှာရှိသင့်ရှိထိုက်ဝယ်သင့်ဝယ်ထိုက်တဲ့ဟာလေးတွေမရှိမဖြစ်လေးတွေစေဝါလေးတွေလည်းဝယ်ထားကြပါလို့ဒီနေ့ကနေပြီးတော့မှအတိုင်းအတိပေးလိုက်ပါရယ်အားလုံးကျေးဇူးတူပဲတင်ရှိပါရယ်ဘေးပြာဝေးကွာကြပါစေ